အားလုံးပဲမင်္ဂလာပါဖြူရကပါအဲ့တော့ဒီဗီဒီယိုမှာကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းအရာကဘာကြောင့်မချမ်းသာသေးတာလဲဆိုတဲ့အကြောင်းအရာဖြစ်ပါတယ်အဲ့တော့မချမ်းသာသေးရတဲ့အကြောင်းရင်းတွေကတော့အများကြီးရှိတယ်အဲ့တော့ကျွန်တော်ကအားရအားလိုမျိုးဗီဒီယိုတပုတ်ချင်းစီပေါ့เนาะကျွန်တော်အတွဲလိုက်ရိုက်သွားပြီးတော့တပုတ်ချင်းစီတိုင်းမှာမချမ်းသာရတဲ့အကြောင်းရင်းเนาะငွေချင်းနဲ့ပတ်သက်ပြီးအဆင်မပြေရတဲ့အကြောင်းရင်းတစ်ချက်ချင်းစီပေါ့ကျွန်တော်ဗီဒီယိုတပုတ်မှာတစ်ချက်ချင်းစီကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုမှာကျွန်တော်ပြောပြပေးမယ့်အချက်တစ်ချက်ပေါ့เนาะအဲ့အချက်တစ်ချက်ကဘာလဲဆိုတော့ဒီမချမ်းသာခြင်းအကြောင်းရင်းနေအများကြီးတွေမှာအဲ့အချက်တစ်ချက်ပေါ့အဲ့အချက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့မချမ်းသာတဲ့သူကြီးငွေကြေးအဆင်မပြေတဲ့သူအများစုကိုကြီးလိုက်ကိုယ့်ရဲ့ငွေငွေနဲ့ထွက်ငွေကို balance မလုပ်နိုင်တာတွေ့ရတယ်။အဲ့လို balance မလုပ်နိုင်တာဘာလို့မလုပ်နိုင်လဲဆိုတော့စီးရင်မရှိတဲ့ပြဿနာအနေစတာဖြစ်ပါတယ်။အဲ့တော့မချမ်းသာသေးရတဲ့အကြောင်းရင်းနံပါတ်1ကစီးရင်တိတိကျကျမလုပ်နိုင်လို့ဖြစ်ပါတယ်။အဲ့တော့စီးရင်ဆိုတာလုပ်ငန်းလုပ်မှလုပ်ငန်းရှင်မှလုပ်ရတဲ့အရာမဟုတ်ပါဘူး။ဝန်ထမ်းအနေနဲ့လည်းစီးရင်လုပ်လို့ရပါတယ်။နော်။အဲ့တော့ဘယ်လိုလုပ်လို့ရလဲဆိုတော့ဥမာအနေနဲ့ကျွန်တော်ပြောပြမယ်။ကျွန်တော်ပတ်ဝန်းကျင်မှာအများကြီးတွေ့ဘူးလေ။လစာ5သိန်း6သိန်းရပြီးတော့ကြပြားမှမစုမိတဲ့ဝန်ထမ်းတွေတွေ့ဘူးလို့လစာ3သိန်းရပြီးဘဏ်အကောင့်ထဲမှာသိန်း20အစိတ်စုမိနေတဲ့ဝန်ထမ်းတွေကျွန်တော်တွေ့ဘူးပါတယ်။အဲ့တော့ဘာကြောင့်လဲဆိုတော့အဲ့လိုစုမိတဲ့ဝန်ထမ်းတွေနော်ငွေကြေးအဆင်ပြေတယ်တဖြည်းဖြည်းချမ်းသာလာတဲ့သူတွေကြီးလိုက်လို့ရှင်စီးရင်တိတိကျကျရှိတာတွေ့ရပါတယ်။ဒီလိုစီးရင်တိတိကျကျ personal finance ပေါ့ဗျာကိုတကူရေတကာရငွေကြေးအဝင်ထွက်ဘာမှမခက်ဘူးစီးရင်ရစီးရင်ကင်တင်တန်းနေလဲတက်เสียမလို့ဆိုလိုတာကိုက3သိန်းဝင်ဗျာရှင်းရှင်းလေးကိုယ့်ရဲ့ငွေငွေလာစားပေါ့နော်3သိန်းသို့မဟုတ်လုပ်ငန်းရှင်တိတိလေးဆိုလဲတစ်လောက်10သိန်းဝင်နေဆိုလဲအဲ့ဒီဝင်နေ10သိန်းအဲ့ဒီဝင်နေ3သိန်းကိုဘယ်နေရာတွေမှာသုံးလိုက်လဲအတိကျရှိရမယ်3သိန်းဝင်3သိန်းလုံးထွက်ငွေရှိရင်အဲ့ဒီ3သိန်းလုံးရဲ့တစ်ခုချင်းစီတိုင်းမှာစီးရင်နေရှိဖို့လိုအပ်တယ်နော်လူတော်တော်များများကိုမေးကြည့်လိုက်မချမ်းသာတဲ့သူဝေကြီးစင်မပြေတဲ့သူတော်တော်များများကိုမေးကြည့်လိုက်စီးရင်အဲ့လိုကိုယ့်ရဲ့ငွေငွေ5သိန်းရှိရင်5သိန်းလုံးစီးရင်အတိအကျရှိလားဘယ်နေရာတွေမှာဘလောက်သုံးခဲ့လဲအားလုံးစီးရင်ချုပ်လိုက်5သိန်းရှိလားဆိုမရှိတာတွေ့ရလိမ့်မယ်အဲ့လိုမရှိတဲ့နောက်ဆက်တွဲဆိုးကျိုးကဘာလဲဆိုတော့မကုံသိတဲ့နေရာမှာကုံနေတယ်နော်ချွေတာမချွေတာသိတဲ့နေရာမှာချွေတာပြီးချွေတာသိတဲ့နေရာမှာမချွေတာတာတွေနော်ဘယ်နေရာမှာလေသွားမှမသိပတ်စံကဘယ်နေရာမထွက်သင့်တာဒါမျိုးစင်းအင်းရှိတဲ့ခါကျတော့ကျွန်တော်တို့ကချင်းချိန်လို့ရတယ်ကိုယ့်ရဲ့ပတ်သက်ကိုနော်အဲ့တော့ဘယ်နေရာလေးကတော့မတုံးတင်ဘူးဘယ်နေရာကတော့တုံးတင်တယ်ပေါ့နော်တုံးလိုက်တဲ့ငွေဆိုလဲဒါကတော့အိမ်စားစရိတ်အတွက်တသိန်းပေါ့နော်ဒါကတော့အိမ်ငါးကအတွက်ဒုံမအဆောင်နေလဲအဆောင်ငါးကအတွက်ဘလောက်ပေါ့နော်ကိုအင်းကြီးဝယ်စားဝယ်တယ်ဆိုလဲကိုဝယ်စားဘလောက်ပေါ့ယောက်ျားလေးဆိုလဲအင်းကြီးပေါင်းမီဝယ်တယ်နော်ကပတ်တွေဝယ်တယ်ရှူးစ်တွေဝယ်တယ်ဒါတွေဝယ်လို့ရတယ်ဒါမှထည့်ရေးတာဒီလားရှူးဖနက်ဝယ်တယ်2,800စသဖြင့်မင်းလေးဆိုလဲမိတ်ကပ်တွေဝယ်တယ်အင်ဂျီတွေဝယ်တယ်เนาะဒါမျိုးတွေထည့်ပြီးတော့ရေးထားဖို့လိုအပ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ငွေငွေတော့လည်းဒီလိုပဲเนาะကျွန်တော်တို့မုတ်ဖို့ရတယ်ကျွန်တော်တို့ဒီစီးရင်လုံးတက်တဲ့အကျင့်လေးကိုဘယ်အဆရလာလဲဆိုတော့ကျွန်တော်မှတ်မှတ်ရဆို9ရက်နှစ်လောက်ကဖြစ်မယ်ထင်ပါတယ်အဲ့တော့ကျွန်တော်တို့မုတ်ဖို့ပြီးရင်အဖေနဲ့မိကတရက်ချင်းမပေးဘူးတစ်လစာချင်းပေးတယ်ဥမာတရက်100ရာနှုန်းကဆိုတစ်လ3,000ပေးတယ်เนาะအဲ့တော့အဲ့ဒီ3,000ကိုလာကုန်ပေးလိုက်တယ်ကိုစားကျင်တာစားကိုဝယ်ကျင်တာဝယ်ကိုလှုပ်ကျင်တာလှုပ်ဒါပေမဲ့စီးရင်ပြန်ပြတယ်3,000လုံးကုန်ပြီဆိုအဲ့3,000လုံးဝယ်ဟိုဥမာအုတ်ထုတ်100ရန်ဝယ်စသဖြင့်ပေါ့နော်ဒီနေ့စိုက်ကားနဲ့ဟိုကြောင်းသွားတယ်ဆိုစိုက်ကားက50စသဖြင့်ပေါ့နော်အဲ့လိုမျိုးတွေအကုန်လုံးစီးရင်လှုပ်ပြီးပေးရတယ်သူ3,000ပေးရင်ဒီဘက်မှာ3,000လုံးသုံးထားရင်3,000လုံးအတိအကျပေးရတယ်အဲ့ဒီအကျိုးကျေးဇူးကကျွန်တော်တို့ဘဝမှာတော်တော်လေးအင်မတန်မှအထောက်အကူပြုခဲ့ပါတယ်အဲ့တော့ကျွန်တော်တို့ကြီးလာတယ်နော်ပညာရေးတက်ပွဲတွေရပြီးတော့ဒီအလုတ်လုတ်တဲ့ခါမှာသူများအလုတ်လုတ်တဲ့ခါမှာလစာရတဲ့ခါမှာအဲ့ဒီလစာကိုစနစ်တကျစုဆောင်းတက်လာတယ်အဲ့ဒီအကျင့်ပေါ့နော်အဲ့တော့ကိုယ့်ရဲ့ငွေငွေရထားပါတော့9သိန်းရှိတယ်ဆိုလို့ရှိရင်အဲ့9သိန်းကိုဘယ်နေရာမှာဘလောက်သုံးတယ်ဘယ်နေရာမှာဘလောက်သုံးတယ်နော်ဘယ်ဟာကတော့ဘာလုပ်ဖို့ချမ်းသာမယ်ဆိုတော့စီးရင်လေးလုတ်တက်လာတယ်အဲ့လိုနဲ့ပဲတဖြည်းဖြည်းကိုယ်ပိုင်အလုပ်ငန်းတိတိလေးစလုပ်နိုင်ပြီတဖြည်းဖြည်းကြီးထွားလာတာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုမှာပြောချင်တာကနော်ဘာကြောင့်မချမ်းသာသေးလဲဆိုမချမ်းသာသေးတာအစင်းအင်းမရှိလို့ဖြစ်ပါတယ်နောက်ထပ်ကျွန်တော်တွေ့ခဲ့တဲ့ဒီကိုတွေ့ဖြစ်ရမှန်တစ်ခုလေးကိုကျွန်တော်ဒီမှာနည်းနည်းရှင်းပြချင်ပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ခုတစ်ပတ်ကဒီကျွန်တော်တပည့်လေးတယောက်နဲ့ငားကင်သွားဝယ်စားတယ်ပေါ့နော်ငားကင်ဆိုင်မှာအဲ့တော့အဲ့ငားကင်ဆိုင်ကတလောက်350လောက်ငွေငွေရှိတယ်လမ်းဘေးငားကင်ဆိုင်ဒီနော်ဒါပေမဲ့အဲ့လူကမချမ်းသာဘူးအဲ့အကြောင်းကိုကျွန်တော်ပြောပြရင်စိတ်ဝင်စားမယ်လို့ထင်ပါတယ်အဲ့တော့အဲ့ငားကင်ဆိုင်မှာဝယ်စားတော့
ကျွန်တော်တို့မေးလိုက်တယ်အဲတကောင်ဘလောက်လဲဆိုတော့8000နဲ့အဲ့တော့ဆိုနှစ်ကောင်ပေးလို့ကျွန်တော်ပါဆယ်ထုတ်တယ်အဲ့တော့ तू ကငါးကင်တယ်ကင်နေတဲ့အချိန်မှာကျွန်တော်မေးတယ်ဟာညီလေးလို့ဟိုတရက်ငါးကင်ဘယ်နှစ်ကောင်လောက်ရောင်းရလဲဆိုတော့ကိုယ်တဲ့တရက်ကိုအကောင်60လောက်တော့ရောင်းရတယ်တဲ့60ဆိုမနေဘူးနော်တကောင်8000အကောင်60ဆိုတော့4,200ရှိတယ်ငါးကင်မှာတင်4,200ကျန်တဲ့သူတင်မော်ဒီတောင်းတို့တခြားအကင်တွေရှိသေးတယ်ဗျာဆိုသူရဲ့တရက်ငွေကအ ਨੇ ဆုံးအောက်ထက်5သိန်းရှိတယ်နော်အဲ့အထက်ပဲရှိတယ်အောက်ထက်5သိန်းရှိ5သိန်းဆိုတာမနေဘူးနော်တလကို3,150ငွေရှိတယ်အဲ့ဒါနဲ့ကျွန်တော်တို့ငါးကင်လေးပါဆယ်ထုတ်ပြီးပြန်သွားတော့ကျွန်တော်တပည့်လေးပေါ့နော်ဝန်ထမ်းလေးပေါ့နော်ညီလေးကမေးတယ်ဆရာရယ်တလဟိုတယ်လမ်းဘေးဆိုင်ဆိုင်က3,150ဝင်ပြီးတော့တယ်ဘာဖြစ်လို့သူတို့မချမ်းသာသေးတာလဲအော်အဲ့မှာမေ့နေလို့ကျွန်တော်တို့မေးလိုက်တယ်ညီလေးတို့ဘယ်နှစ်နှစ်လောက်ရှိပြီလဲဆိုကျွန်တော်တို့၈နှစ်၉နှစ်လောက်ရှိပြီလို့ပြောတယ်လမ်းမေးဆိုင်တဆိုင်ကတလောက်3,150လဲဝင်တယ်၈နှစ်၉နှစ်လဲရှိပြီဒါပေမဲ့ဘာဖြစ်လို့မချမ်းသာသေးတာလဲအဓိကအဲ့ဒါပဲနော်အဓိကအဲ့ဒါပဲဆိုစီးရင်မရှိလို့ကိုက150ဝင်တယ်ဒါပေမဲ့ဒီနေ့5သိန်းဝင်တယ်ဆိုအဲ့5သိန်းကိုဒါပေမဲ့ငါကင်ဖို့အတွက်လိုအပ်တဲ့ငါးတွေဘယ်နှကောင်ဘလောက်ကိုပြန်ဝယ်လိုက်တယ်လဲနော်ကင်ဖို့အတွက်လိုအပ်တဲ့နော်ဟိုကြက်သွန်နီကြက်သွန်ဖြူတို့ဇပလင်တို့ဂျင်းတို့စသဖြင့်ဒါတွေဘလောက်ကိုဝယ်ပြီးတော့ဝန်ထမ်းတွေရှိရဆိုလဲအဲ့ဝန်ထမ်းတွေရဲ့တရက်စာလာကနော်တလစာလာကဘလောက်ကြတယ်စသဖြင့်တိတိကျကျမေးကြည့်လိုက်သူစီမှာမရှိတာတွေ့ရတယ်အဲ့လိုမရှိတာဖြစ်တဲ့အတွက်ပတ်စက်တရားတော့ဝင်လာတယ်ဒါပေမဲ့ဘယ်လိုမှမသိဘူးထွက်သွားတယ်ဘာတော့မှမသိဘူးထွက်သွားတယ်အဲ့တော့တစ်နှစ်ကြာလဲမစုမီ10နှစ်ကြာလဲစုမီမှာမဟုတ်ဘူးအဲ့တော့အခု10နှစ်9နှစ်ကြာတဲ့အခါမှာနော်တလကိုသိန်းရာကနန်းဝင်တယ်ဒါပေမဲ့ပြန်ကြည့်လိုက်တော့မစုမိဘူးတပြားမှာဘာကြောင့်မစုမိလဲအဖြေလည်းမရှိဘူးတကယ်လို့စီးရင်အင်းသာရှိရင်ဟာဘယ်နေရာမှာတော့မကုံသင်ပဲကုံနေတယ်ဘယ်နေရာမှာတုံးတာမတုံးသင်စသဖြင့်တိတိကျကျအသိင်ကျွန်တော်တို့ကစင်ကျင်လို့ရတယ်လीတော့အဲ့ဒါကြောင့်မို့လို့ချမ်းသာခြင်းစင်ရဲခြင်းတွေဝင်ဝင်နဲ့မဆိုင်ဝင်ငွေတလားကိုသိန်းရာကနန်းဝင်ပြီးမချမ်းသာသေးတဲ့သူတွေအများကြီးရှိတယ်လို့တလားကို3သိန်း4သိန်း5သိန်းဝင်ပြီးတော့ဘန်ထဲမှာပတ်သက်စုနေနိုင်တဲ့သူတွေအများကြီးကျွန်တော်တွေ့ဘူးပါတယ်တော့အဲ့ဒါကြောင့်ဒီဗီဒီယိုပထမအဦးဆုံးဒီဗီဒီယိုပေါ့နော်။ဘာကြောင့်မချမ်းသာသေးတာလဲဆိုတော့ဒီပထမအဦးဆုံးဗီဒီယိုမှာကျွန်တော်ပြောချင်တာကမချမ်းသာသေးတာစင်းအင်းကိုတီတီကြကြနိုင်နိုင်နေနေမလုံနိုင်သေးလို့ဖြစ်ပါတယ်။အဲ့ဒီအတွက်လဲစင်းငိုင်တင်တဲ့နေတက်ဆရာမလိုဘူးနော်။အာကိုမှာ5သိန်းငွေငွေရှင်အဲ့5သိန်းကိုနံပါတ်1အာဖက်နှက်ဝယ်တယ်2000ဝယ်။အာနံပါတ်2ကတော့ဒီနေ့ hotbox စားတယ်1000ဝယ်။စသဖြင့်ရေးသွားရုံပဲ။အဲ့လိုရေးသွားရင်ဒါစင်းအင်းလောက်တာပဲနော်။အဲ့တော့ဘွားမှာကိုကနော်အောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ချမ်းချမ်းသာသာဖြစ်ခြင်းနဲ့ဆိုရင်အဲ့စီးရင်ရှိဖို့အရေးကြီးပါတယ်။နော်အဲ့တော့ဒီဗီဒီယိုကိုကျွန်တော်ဒီမှာပဲရန်နာလိုက်ပြစီ။နောက်ထပ်ဗီဒီယိုတွေမှာလည်းကျွန်တော်တစ်ချက်ချင်းပေါ့နော်။ဘာဖြစ်လို့ခင်ဗျားမချမ်းသာသေးတာလဲဆိုတဲ့အချက်တွေတစ်ချက်ချင်းကျွန်တော် sharing လုပ်ပေးသွားမှာဖြစ်ပါတယ်။အဲ့တော့တာယာတော်နေလေးဖြစ်ပါစေ။အားလုံးကျေးဇူးတင်ပါတယ်။